စစ်ကောင်စီတပ်ဖွဲ့ဟာအထက်ပိုင်းပြည်ရွာကိုဒရုန်းနဲ့တိုက်ခိုက်လို့ရွာဖုံးကြီးကြောင်ပျက်စီးခဲ့ပါတယ်။တောင်ပြည်တပ်မဟာနှင့်စစ်တပ်မုကုံမြို့နယ်အထက်ပိုင်းပြည်ရွာကိုစစ်ကောင်စီတပ်ဖွဲ့ကဒရုန်းနဲ့တိုက်ခိုက်ရာကနေရွာဖုံးကြီးကြောင်တိုက်ခိုက်ပျက်စီးခဲ့ပါတယ်။ဇွန်လ22ရက်ညနေ3နာရီခွဲအချိန်ကအောက်ပိုင်းပြည်ရွာမှာတဆွဲထားတဲ့စစ်ကောင်စီစစ်ကြောင်းဟာအထက်ပိုင်းပြည်ရွာကိုဒရုန်းနဲ့တိုက်ခိုက်ခဲ့ပါတယ်။စစ်ကောင်စီဟာအယက်တားပြည်သူလူထုနဲ့ရဟန်းတံခါးရောင်များဘာသာရေးအဆောက်အအုံများအားဤရွက်ချက်ရှိရှိတိုက်ခိုက်ခဲ့ပါတယ်။ထိုတိုက်ခိုက်မှုမှာလူထုတိုက်ခိုက်မှုမရှိတော့လဲကျေးရွာထဲကိုဘုံတိကြရပောက်ကွဲတဲ့အတွက်ပြည်သူများစိုးရိမ်နေရပါတယ်။ဒါပြင်နေ့လယ်7နာရီခွဲဝန်းကျင်မှာလည်းစစ်ကောင်စီတပ်ဟာမိုင်းတိုင်အမှတ်9ကနေတောင်မျိုးသားလူမျိုးရေးတပ်မတော်ဖျားဆာ Channel A တရှိရာကိုထိုးစစ်ဆင်လာပြီးတော့မိုင်းတိုင်အမှတ်ခွန်အောက်ပိုင်းပြင်းနဲ့အထက်ပိုင်းပြင်းရွာကြားမှာနှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။